ဒေါက်တာမိုးကျော်သူအခုလို VO မှာလာပြီးတော့ဖြေချပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်။ဟုတ်ကဲ့ခင်ဗျာကျွန်တော်လည်းကြုံတုံးစကားပြောခွင့်ရတဲ့အတွက်ဝန်တာပါတယ်။မိုးကျော်သူပြောသွားတဲ့အထက်မှာဒီလိုမျိုးကဘာမကြီးအတွင်းပိုင်းရကြောက်ပေါ့နော် Office Light ဆိုခေါ်တဲ့ကြောက်လွားတွေကဗမာနိုင်ငံမှာလည်းရှိတယ်ဆိုတော့ဒီဗမာနိုင်ငံရဲ့ဒီဘယ်နေရာမှာရှိလဲဘာလို့စိတ်ဝင်စားဖို့ကောင်းလဲနည်းနည်းလေးပြောပြပေးပါဟုတ်ကဲ့ကျွန်တော်ကအထူးပြုလေ့လာခဲ့တဲ့သူမဟုတ်တော့အတိအကျကြီးမဟုတ်ပေမဲ့ကျွန်တော်အချမ်းမြင့်သီးတလို့ပြောရရင်တော့ရခိုင်ချင်းတောင်တန်းနာဂတောင်တန်းတကြောမှာရှိပါတယ်နောက်ပြီးတော့စကိုင်းပြည့်ရွေကြီးရဲ့မြောက်ဖက်တကြောမှာရှိပါတယ်အဲ့တော့ကျွန်တော်တို့ဘယ်လိုပြောမလဲဒီရခိုင်နာကတောင်တန်းကြီးဆိုတာကငလင်အရမ်းများတယ်ဘာလို့လဲဆိုတော့ဒီအိန္ဒိယသမုဒ္ဒရာတိုက်ကြီးကကြီးအာရှတိုက်ကြီးအောက်ကိုတိုးဝင်နေတဲ့အချိန်မှာဖြစ်လာတဲ့နောက်ဆက်တွဲဖြစ်ရတယ်ပေါ့နော်အဲ့ဒီပိုင်းရနောက်ပြီးစကိုင်းပြည့်ရွေကြီးရဲ့မြောက်ဖွဲ့ပိုင်းမှာရှိနေဆိုစကိုင်းပြည့်ရွေကြီးရဲ့လှုပ်ရှားမှုနဲ့ဘယ်လောက်ဆက်ဆက်မှုရှိမလဲဆိုတဲ့ဟာတွေအပိုင်းနေဆိုတော့ကျွန်တော်တယံဇာတာဆိုတာထက်ကိုဒီမြန်မာနိုင်ငံရဲ့ဒီဘယ်လိုခေါ်မလဲတဘောဘေးအန္တရာယ်အပိုင်းနဲ့ပတ်သက်ပြီးတော့သူတည်တနာတွေမှာတော်တော်လေးစိတ်ဝင်စားစရာအချက်အလက်တွေတည်လာနိုင်မယ်လို့ထင်တယ်လေဆိုတော့အခုဟာကကျွန်တော်တို့ကကုန်းမော်ကဘူမိဗေဒအနေနဲ့ကြောက်တယ်ကိုဟို sample နမူနာယူပြီးဓာတ်ခွဲလေ့လာတဲ့အပိုင်းလောက်ပဲရှိတာဆိုကျွန်တော်ဒီတက်ပို့ပြီးတော့မြန်မြန်သိအောင်ဆိုပြီးတော့အောက်နဲ့အတီတူးကြည့်တဲ့ဟာမျိုးကျွန်တော်အိုမားနဲ့တစ်ဆင့်ဤပညာတွေကိုသုံးဖို့အတွက်ကိုစိတ်ကူးထားပါတယ်ဟုတ်ကဲ့ဆိုတော့အခုလိုမျိုးပေါ့နော်ဒီမြန်မာနိုင်ငံမှာကဟိုဒီပင်ဒီ marine science လို့ခေါ်တဲ့ဒီပင်လယ်ရေအောက်နဲ့တူးတဲ့ဟာနာပတ်သက်ပြီးတော့ပေါ့နော်တိတ်ပြီးတော့တွန်းတွန်းကြကြမလောက်ကြသေးပါဘူးဆိုတော့ဒီဘာသာရက်ဟာဘယ်လောက်အရေးပါတယ်ဟိုကိုမိုးကျော်သူကိုယ်တိုင်ဒီပါရဂူပွဲကိုဒီကတိုတိုဟိုကဂျပန်ကတက်ကတူမှာယူထားဆိုတော့ဒီကနည်းနည်းလေးရှင်းပြပေးပါဒီကဘယ်လောက်စိတ်ဝင်စားဖို့ကောင်းလဲဒီကပေါ့နော်ဒီဂျာကိုလေ့လာခြင်းအပြင်ဘာတွေဟိုပေါ့နော်ဒီမြန်မာနိုင်ငံဆော့ဆော့ပြောသလိုကိုဗမာနိုင်ငံရဲ့နောက်ပိုင်းဟိုတဘာဝဘေးအန္တရာယ်အထီကိုပေါ့နော်ဒါတွေတွက်ချက်လို့ရဆိုတော့အဲ့ဒါနည်းနည်းလေးဆက်ဆက်ပြီးတော့ရှင်းပြီးတော့ပြောပြပေးပါဟုတ်ကဲ့ခင်ဗျာကျွန်တော်ကဂျပန်ကိုသွားခဲ့တာလေဒီမြန်မာပြည်မှာ marine geoscience marine geology မရှိလို့ပထမဆုံးအနေနဲ့ပညာသွားယူပါဆိုပြီးဆရာတွေကညွှန်ကြားလို့ကျွန်တော်သွားပြစ်ထားပါဆိုတော့အဲ့ဒီအတိုင်းနဲ့သွားပြီးပညာယူလိုက်တဲ့အချိန်မှာခက်ဟိုစူးစမ်းခဲ့ရတဲ့ပိုင်းတွေအများကြီးပေါ့နော်ရှိပေမဲ့တကယ်ကိုစိတ်ဝင်စားတဲ့ပညာဖြစ်တယ်လို့မျိုးမြန်မာနိုင်ငံအတွက်ပင်လယ်ရဲ့ area ကြီးအခြေကြီးရှိတဲ့မြန်မာနိုင်ငံအတွက်ကတော့အရန်ကိုအရေးကြီးတယ်ဆိုတာသိလာခဲ့ရပါတယ်အဲ့ဒါကြောင့်ဖွင့်လို့လဲအထူးဖြင့်ပြောရရင်တော့ geo hazard ပေါ့နော်ဒီငလျင်တွေလှုပ်မယ်ဆူမာထရာမှာလှုပ်ခဲ့တဲ့ငလျင်ကြီးရှိတယ်လို့ကျွန်တော်တို့ရဲ့အန်ဒမန်တကြောမှာလဲဒီစကိုင်းပြည့်ရွေကြီးကပင်လယ်ထိပ်ဆင်းသွားတာငလျင်တွေရှိလာနိုင်တယ်ဆိုတော့သိနေပြီးသားပါငလျင်လှုပ်လာရင်ဆူနာမီဆိုတာရှိလာမယ်ဘာလို့ဆိုပင်လယ်ကမ်းရိုးတာဆိုတော့ဒီဟာတွေအတွက်ပတ်သက်ပြီးတော့ပင်လယ်ကမ်းရိုးတာဆိုတာလူနေများတဲ့နေရာတွေကြီးပဲဆိုတော့အန္တရာယ်များကြီးပါပြီးတော့မှဆူနာမီမဟုတ်ဖဲနဲ့တောင်မှအခုကျွန်တော်တို့ကြုံနေရတဲ့ရေကြီးတဲ့ကိစ္စ၊ဒီရေတက်တဲ့ကိစ္စအထူးသဖြင့်ဆိုစစ်တောင်းမြင့်ဒီရေတက်တဲ့ဟာအရန်ကြမ်းပါလေ။ဆိုတော့ဒီလိုကိစ္စတွေကပြောရရင်တော့နည်းနည်းလေးလေးလာယုံနဲ့နေလူတွေအများကြီးအသက်ကိုကယ်လို့ရမယ်ဆိုတဲ့အပိုင်းတွေပါ။နိုင်ငံသားအကူအညီတွေအများကြီးလည်းမလိုပါဘူး။ပြီးတော့နောက်အရာရီမြေကြီးတစ်ခုပါ။အခုစကားဆက်ဆက်သွားလို့အခု conference ကြီးမှာအထူးတွေ့လိုက်ရတာပေါ့နော်ကျွန်တော်မြန်မာဆိုတဲ့ခေါင်းစဉ်လေးနဲ့ search လုပ်ကြည့်လိုက်တဲ့အခါမှာအများကြီးတက်လာပါလေ။ဘာတွေတက်လာလဲဆိုတော့ ARD မြေကျော်တက်လျှောက်မှာပြပကပညာရှင်တွေအများကြီးပဲသူတင်တနာလောက်ထားပါဝန်ထဲကြာကောင်းတာမြန်မာသူတင်တနာပညာရှင်တယောက်နှစ်ယောက်ပဲပါတဲ့အပြင်ဘလူးမှလာပြီးမတက်နိုင်ဘူးခင်ဗျဒီကိုလာပြီးဆိုတော့ပြပကပညာရှင်တွေအများကြီးကသူတင်တနာလုံနေဆိုတဲ့ဘောကအရန်ကိုစိတ်ဝင်စားဖို့ကောင်းတာတစ်ခုရဲ့နောက်တစ်ခုကကဘာပေါ်မှာဒီသူတင်တနာဒီနေရာတစ်ခုပဲကြံနေခဲ့တာကျန်တဲ့တကဘာလုံးကလှုပ်လို့ပြီးသွားပြီဆိုတဲ့ဟာပါပဲအဲ့တော့ ARD ARD မြကြီးရဲ့ ARD ရဲ့မြဝကျုံပေါ်ဒေတာပြီးတော့မှတခါ ARD မြဝကျုံပေါ်နဲ့ဆက်ပြီးပြောရင်ဒီ shelf ပေါ့နော်ကံယူတန်းတလျှောက်မှာရေတိမ်ဘက်မှာအခုကျွန်တော်ရေနံတဲ့သဘောတောင်ကြီးထွက်တဲ့နေရာဒီမှာဆိုရင်က ARD fan လို့ခေါ်ပါတယ်ဒီပင်ရက်တောင်ပုံစံနဲ့ပေါ့နော်သူပြီးသွားတဲ့နေရာကဒီအတန်ကြောက်ကြောက်တွေအထူးကြီးအများကြီးရှိနေပြီးတော့အဲ့ဒီရဲ့ဖွဲ့စည်းပုံဘယ်လိုဖြစ်လဲဆိုတဲ့ဟာတွေကအခုစပြီးဒလေ့လာနေတာပါအဲ့ဒါအပြင်ကိုဒီပြောရရင်ပင်လယ်ထဲမှာဆိုတော့ geo science ပြင်မဲ့နည်းနည်းຫນွယ်သွားပြီမဲ့တဘာဝမုန်တိုင်းတွေကောက်ွယ်ဖို့အတွက်ဒီကိစ္စကြီးလည်းအများကြီးလုပ်လို့ရမှာပါခင်ဗျာငါးဖက်နဲ့ဆိုလို့ဟာတွေကတော့ဒါဝင်ငွေရပဲစီးပွားရေးအတွက်လည်းအရန်ကောင်းတဲ့ကိစ္စတွေပါဦးမိုးကျော်သူဆော့ဆော့ကပြောထားတဲ့အထက်မှာပေါ့နော်ဒီမြန်မာနိုင်ငံရဲ့မြဝကျုံပေါ်ဒီ ARD မြဝကျုံပေါ်ဒေတာကိုလူတိုင်းကတိတ်ကဘာတလွှာစိတ်ဝင်စားကြတယ်လို့ပြောပါတယ်နော်ဆိုတော့ဒီဟာလေးနဲ့ပတ်သက်ပြီးတော့နည်းနည်းလေးရှင်းပြပေးပါဘာတွေလေ့လာဖို့လိုတယ်ဒီ AR မြစ်ကနေစီးဆင်းလာတဲ့ဟိုဟာနှုံးအနယ်တွေကြားတဲ့ data မှာပေါ့နော်ဘာတွေလုပ်ဖို့လိုတယ်နည်းနည်းရှင်းပြပေးပါဟုတ်ကဲ့ခင်ဗျာဒီအစီအစဉ်နဲ့ပတ်သက်တဲ့ဟာမျိုးပေါ့နော်ကျွန်တော်ပထမဆုံးမြန်မာနိုင်ငံနဲ့သုတေသနကိုစိတ်ဝင်စားအောင်ဖြစ်လာတာ2004ခုနှစ်ကပါဒီအာရှတစ်ခုလုံးမှာ Delta ဆိုတဲ့ project အကြီးတစ်ခုဂျပန်ကနေဦးဆောင်ပြီးတော့လုပ်ကြတာအရန်ကိုအောင်မြင်သွားပါတယ်။အဲ့အချိန်မှာအဲ့ဖွဲ့စည်းတာမြန်မာနိုင်ငံက Airwadi မြစ်တစ်ခုပဲကြံနေတယ်ကဘာဘွားရှိသမျှမြစ်ပေါ့နော်။အဲ့လောက်ဒီကီလိုမီတာထောင်နဲ့ရှည်တဲ့ scale ထဲမှာဆိုရင်ကြံနေပြီးတော့မှဒီ Airwadi fan ဆိုတဲ့ဟာဆိုတာ
ဒီအနေနဲ့ကြာတာအရန်ကိုများတယ်ဒီဟီမာလေးယားကနေပြီးတော့ဟီမဝန္တာနဲ့တည်လာလိုက်တဲ့အနေတွေကအရှည်ကြီးဖြတ်ပြီးတော့မှဒေတာမျိုးစုံကိုဖြတ်ပြီးမှရောက်လာတာဆိုတော့အဲ့လိုဟာမျိုးသူ့ဒေသနာကိုအရန်ကိုလှုပ်ချင်တဲ့အတွက်ကြောင့်မို့ဆက်သွယ်ပေးပါဆက်ပေးပါဆိုတဲ့ဥစ္စာနဲ့ကျွန်တော်စခဲ့တာပါအဲ့သူ့ဒေသနာကိုစိတ်ဝင်စားတာဆိုတော့အခုနောက်ဆုံးအနေနဲ့ကျွန်တော်တို့ဘယ်လိုလောက်အထိကိုစိတ်ကူးထားလဲဆိုတော့မြစ်ကြီးတစ်ခုလုံးကတည်လာတဲ့ဟာကိုမြစ်ကြီးတစ်ခုလုံးမှာကျွန်တော်သူ့ဒေသနာလှုပ်မယ်ဆိုရင်လူထောင်တစ်ထောင်သုံးပြီးတော့ဆယ်နှစ်လောက်တော့ကျွန်တော်တို့မပြီးနိုင်ဘူးခင်ဗျာငွေလည်းအများကြီးကုန်တယ်အဲ့တော့ group ပေါက်ကနေကျွန်တော်စောင့်တယ်လို့ပါပဲပြိုင်စောင့်တယ်လို့ပေါ့နော်ကျွန်တော် airy မြစ်ကဒီ shell မှာထွက်လာလိုက်ရင်အခုရင်းနှံ twin တူးထားတဲ့တူးထားတဲ့ရှိတယ်ဒါပေမဲ့အဲ့ twin က data တွေကိုကျွန်တော်မသိသေးဘူးအဲ့မှာစောင့်ပြီးတော့မီတာ900မီတာ1000တူးလိုက်တယ်ဆိုရင်နှစ်ကတန်းနဲ့ချီတဲ့ဟာကြီးတစ်ခုလုံးကိုကျွန်တော်တို့အခုဓာတ်ခွဲတဲ့နည်းပညာတွေကလည်းအရန်ကိုကောင်းနေတာမှုန့်လို့ဓာတ်ခွဲလိုက်တယ်ဆိုရင်ကျွန်တော်တို့က1မီတာချင်း1မီတာချင်း10စင်တီမီတာ10စင်တီမီတာတစ်နှစ်ချင်း1နှစ်ချင်းရဲ့သမိုင်းကိုကျွန်တော်တို့အတိအကျသိရမယ်။အဲ့တော့ကဘာကြီးဆိုတာပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံကြီးရဲ့ကျန်ခဲ့တဲ့နှစ်တသောင်းတသိန်းတသန်းကနေပြီးဖြစ်ခဲ့တဲ့အပြောင်းလဲတွေကျွန်တော်တို့အကုန်လုံးပြောနိုင်မယ်။ပြောနိုင်တဲ့အစီကျွန်တော်တို့ဘယ်လောက်ထိစိတ်ကူးကြီးရင်လာလဲဆိုရင်မြို့ပြတွေဘယ်လိုဖြစ်လို့ပျက်စီးသွားပြီးဘယ်လိုတိုးတက်လာရတယ်ဆိုတဲ့ဟာပါ။ရာသီဥတုနဲ့ဆွမ်းတွေပြောနိုင်တဲ့အဆင့်ထိတော့ကျွန်တော်တို့စိတ်ကူးရင်ထားပါတယ်။ဟုတ်ကဲ့။ဆိုတော့မြန်မာနိုင်ငံမှာဒီဘာသာရပ်ကတိတ်ပြီးတော့မထွန်းကားသေးပါဘူး။အဲ့တော့ထွန်းကားအောင်ဘာတွေလုပ်ဖို့လိုလဲပေါ့နော်။ဒီအခြေခံကတော့ဘူမိဗေဒလူတိုင်းကနားလည်ထားပါတယ်ဒါပေမဲ့ဘူမိဗေဒဘာသာရပ်ကကုမိုးကျော်သူဗမာပြည်နဲ့တွားပြီးတော့ဒီဟိုတက်ကလူတွေမှာတွားပြီးတော့ဒဏ္ဍာနေပေးနေတယ်ပို့ချနေကြတော့နည်းနည်းဟိုပြော့ပြပေးပါမြန်မာနိုင်ငံရဲ့အခြေအနေပေါ့နော်ဘူမိဗေဒဘာသာရပ်နဲ့ဒီဟိုမရိန်းလို့ခေါ်တဲ့ဒီပင်လေရေအောက်ဆိုင်ရာလေ့လာတဲ့ဘာသာရပ်ကပေါ့နော်ဟိုဘလောက်များတိုးတက်မှုရှိနေအခြေအနေလေးနည်းနည်းပြောပြပေးပါဟုတ်ကဲ့ခင်ဗျာကျွန်တော်တို့ဒီတက္ကသိုလ်တွေက2017 လောက်မှာစပြီးတော့ marine geology ကိုသင်ကြားဖို့ဆိုပြီးတော့ပြဌာန်းဟိုသင်ကြားခွင့်ပေးတယ်ပေါ့နော်ဒါပေမဲ့မယူမနေရအဆင့်မဟုတ်သေးပါဘူးလေရွေးစင် selective အနေနဲ့ပဲခွင့်ပြုတာပါအဲ့ဒီအချိန်ကစပြီးတော့ကျွန်တော်တို့ရဲ့မိတ်ဆွေတွေပါမောက်ခါတွေကနေပြီးတော့အကူအညီတောင်းလာပြီးပြောလာတယ်တချို့မဟုတ်လို့ကျွန်တော်အလဲ2014ခုနှစ်ကစပါပါတစ်နှစ်ကို10ယောက်ကျွန်တော်ရဲ့ဌာနကိုခေါ်တယ်ပြီးတော့ marine geoscience ဆိုတာကကမ္ဘာအဆင့်နဲ့ဘယ်လိုလုပ်နေကြလဲဆိုတော့အားလုံးတို့10ရက်တည်တည်လေ့လာရေးပုံစံလေးတွေစီစဉ်ပေးသလိုမျိုးတို့ကသင်ထားတဲ့ကလေးတွေကကျွန်တော်က10ယောက်ကိုခေါ်လိုက်တယ်ဒီ10ယောက်ကသူတို့တက်ကူပြန်သွားရင်900 800သူတို့တင်ထားတယ်အဲ့ကလေးတွေကိုကျွန်တော်ကတစ်နှစ်ပမာပြီးသွားရင်3ရက်ဆက်တိုက်မိုးလင်းမိုးချုပ်ပါအထူးတင်နှန်းအနေနဲ့ပေးပါတယ်အထူးတင်နှန်းဆိုတာကကျွန်တော်ကစာတင်တာမဟုတ်ဘဲသူတို့တင်ထားတဲ့အခြေခံပေါ်မှာဒီကလေးတွေစိတ်ဝင်စားမှုတိုးလာအောင်ပေါ့နော်ကျွန်တော်ပုံမြင်ပြောပြတာပါကျွန်တော်လက်ရှိကဘာပေါ်မှာလုပ်နေတဲ့ဘူမိဗေဒဆိုတာဘူမိဗေဒတစ်ခုတည်းမဟုတ်ဘူးဘူမိသိပ်ပံပါလာမယ်ယူပဗေဒပါလာမယ်ဓာတုဗေဒပါလာမယ်တခြားသမိုင်းတွေပထဝီတွေအကုန်ပါလာပြီးတော့ multi disciplinary ပေါ့နော်ဘက်ဆုံကနေဆက်နွယ်ပြီးတော့လောက်ကြတဲ့သူတေသနာကဘလောက်ပြီးစိတ်ဝင်စားဖို့ကောင်းတယ်ဆိုတော့ဟာသူတို့ပြောပြပြီးတော့မှသူတို့အထက်ကတော်လာတဲ့ကလေး generation တွေကိုတချို့ပြည်မွေးလာတဲ့ပုံစံမျိုးနဲ့ခြေလာတဲ့ဥစ္စာအခုဆိုရင်ငါးနှစ်မြောက်သွားပြီပေါ့ခင်ဗျာပြောရရင်လူ2000လောက်အထိကျွန်တော်မွေးထားတဲ့အဆင့်လောက်တော့ရောက်သွားပါပြီဆိုတော့ variation ကတော့အမျိုးမျိုးရှိပြီအားတက်စရာလည်းအများကြီးပါတကယ်တော်တဲ့ကလေးတွေကဘလောက်စနစ်ကမကောင်းခဲ့ဘူးပြောခဲ့မယ်တော်တဲ့ကလေးတွေတကယ်ကိုတော်တယ်ကျိုးစားခရီးအရမ်းကိုကျိုးစားခဲ့ကြတာဆိုတာလေဟုတ်ကဲ့ဆိုတော့ဒီလိုမျိုးပေါ့နော်ဒီစိတ်ဝင်စားဖို့ကောင်းတဲ့ဗမာပြည်အတွက်လည်းအမတန်အကျိုးရှိမဲ့ဘာသာရပ်တစ်ခုပေါ့နော်အစိုးရဘက်ကပေါ့နော်ဒီပညာရေးဌာနအစိုးရဘက်ကဘာတွေပံ့ပိုးအကူအညီပေးဖို့လိုတယ်လို့ထင်ပါလဲဟုတ်ကဲ့ခင်ဗျာဟိုအားလုံးသိကြတဲ့အတိုင်းပေါ့နော်ဒီမြန်မာပြည်အစိုးရဆိုတာလည်းဒီပြန်လည်ထူထောင်ရေးဆိုတဲ့အပိုင်းကိုအကြီးအကျယ်လုပ်နေတာသူတို့လည်းဌာနပေါင်းစုံနဲ့ရန်ကုန်အလုပ်များတဲ့အပိုင်းတွေရှိပြီမဲ့ဘယ်လိုခေါ်မလဲ coordination ပေါ့နော်မြန်မာလိုဘယ်လိုပြောရမလဲမသိဘူးဒီပညာရေးတီတစ်ခုနဲ့တစ်ခုကပူပေါင်းဆောင်ရွက်တာဟုတ်ကဲ့ဆက်နွယ်နေတာဆိုတော့ပူပေါင်းဆောင်ရွက်မှုအရင်ရေးကြည့်ပါတယ်အထူးသဖြင့်ကျွန်တော်ပြောချင်တာကတက္ကသိုလ်တစ်ခုတည်းကသူတည်တနာလုံးလို့မရသလိုအစိုးရဌာနတစ်ခုတည်းကသူတည်တနာလုံးလို့မရပါဘူးအဲ့တော့အားလုံးကမျှပြီးသွားပါဆိုတော့တကယ်တော့သူတည်တနာလုံးနိုင်မဲ့လူဆိုတာကတက္ကသိုလ်မှာရှိသလိုမျိုးသူတည်တနာလုံးဖို့လိုအပ်တဲ့ဟာနဲ့ budget ရှိတာကအစိုးရဌာနတွေမှာရှိပါတယ်အဲ့တော့အစိုးရဌာနရဲ့တက္ကသိုလ်တွေရဲ့ပြီးတော့မှpublic ကဏ္ဍကကုမ္ပဏီတွေရဲ့ပူပေါင်းပြီးဆက်နွယ်ပြီးလုပ်ကြမယ်ဆိုရင်အရန်ကိုအကျိုးရှိမယ်ဆိုတာ။ရေနောက်အခုပြပကနေပြီးတော့ကျွန်တော်တို့တွေအခုညီတွေအများကြီးလာတယ်။နောက်စိတ်ဝင်စားလို့သူတွေလာလို့တယ်ဆိုရင်ရားသလောက်ယူထားဖို့ပါ။ယူတဲ့အချိန်မှာလည်းအကျိုးရှိရှိယူထားဖို့ပါပဲ။ပညာယူဖို့ကအရေးကြီးပါ။ပစ္စည်းယူဖို့ကအရေးမကြီးဘူးဆိုတော့ကျွန်တော်အဓိကပြောချင်ပါတယ်။ပစ္စည်းဆိုတာကနောက်ကြလေပစ္စည်းကတန်မိုးဈေးသက်တာပြီးတော့ပစ္စည်းကောင်းကောင်းရမယ်ဆိုတဲ့ဟာကိုကျွန်တော်နားလဲစေချင်တယ်။အဲ့တော့ပညာကိုအဓိကယူစေချင်တယ်။ပြီးတော့အတွေ့အကြုံကိုယူစေချင်တယ်ဆိုတာဟာပါအဲ့တော့အစိုးရဘက်ကလုပ်ပေးဖို့ကအဲ့လို coordination တွေကိုသာပြည်ပကလာပြီးလုပ်ချင်တဲ့လူတွေလောလောကူလုပ်နိုင်အောင်ပြည်တွင်းကသူတွေပြည်ပကိုသွားပြီးတော့ပူးပေါင်းဆောင်မှုတွေလုပ်နိုင်အောင်စီစဉ်ပေးနိုင်မယ်ဆိုရင်တော့မှငွေအများကြီးစိုက်ထုတ်စရာမလိုဘူးဆိုတဲ့ဟာလေးပါဟုတ်ကဲ့ဆိုတော့ပြောတော့ဒီနိုင်ငံရချလူတွေမြန်မာနိုင်ငံထဲမှာဒီကသူတေသတာတွေ
လာလောက်ကြတဲ့အချက်လက်တွေယူတယ်ဗမာတရားမသိကြဘူးเนาะဆိုတော့ဥပမာလေးနည်းနည်းပြောပြပေးပါလားဆိုတော့အစိုးရအနေနဲ့ဘာတွေလုပ်ရမလဲဆိုတော့သိပါဟုတ်ပါတယ်ခင်ဗျအဲ့ဒါအရန်ကိုအရေးကြီးတဲ့ကိစ္စပါကျွန်တော်ခုနပြောချင်တာထဲမှာလည်းပါပါတယ်နိုင်ငံတိုင်းနိုင်ငံတိုင်းပေါ့နော်တိုးတက်တဲ့နိုင်ငံတိုင်းရောကျွန်တော်အာဆီယံနဲ့ကအိန္ဒိယနိုင်ငံတွေရောကြည့်မယ်ဆိုရင်ဒီသုတေသနကိုအားပေးဖို့အတွက်ဆိုပြီးတော့နိုင်ငံတကာနဲ့ချိတ်ဆက်ဖို့ဆိုတာ centralize ပေါ့နော်ဒီပိုင်းတွေမှာဘိုလ်ချုပ်ကင်မှုကအရန်အရေးကြီးပါတယ်ဘာလို့ဆိုတနေရာတဲကိုအားလုံးလာမှသိနေမှအားလုံးကိုအဲ့လိုဘိုလ်ချုပ်ကင်ပြီးတော့ information အားလုံးကဝင်လာပြီဆိုရင်အဲ့ကနေမှတခါအားလုံးကိုပုံမှန်လင်းလင်းမြင်းတာတာနဲ့အကုန်လုံးဖြန့်ပေးနိုင်မယ်ဆိုရင်မရှုပ်တော့ဘူးပေါ့နော်အားလုံးပြီးရင်အဲ့မှာအပြိုင်ဆိုင်နဲ့တကယ်ကိုပုံမှန်လင်းလင်းနဲ့အပြိုင်ဆိုင်ဝင်ပြီးတော့ရှောက်နိုင်ပြီးတော့တကယ်တော်တဲ့လူတွေကိုရွေးချယ်ခွင့်ပြပကိုရောပေးပြည်တွင်းကနေလည်းလှုပ်ခွင့်ရမယ်ဆိုရင်ကနိုင်ငံအတွက်ကအရန်ကိုအကျိုးရှိမဲ့ကိစ္စပါဒါငွေကုန်ကြေးကျဖြစ်မဲ့ကိစ္စလည်းမဟုတ်ဘူးအဲ့ကြောင့်အဲ့ဒီကိစ္စကိုတော့ကျွန်တော်အမြန်ဆုံးလှုပ်စေပေးစေခြင်းပါတယ်အထူးသဖြင့်ပညာရေးမှာပြောရရင်တော့ဒီလိုဦးစီးဌာနတစ်ခုကနေပြီးတော့နိုင်ငံသားပညာတော်တင်ကိစ္စကို control လုပ်တယ်ဆိုတဲ့ကိစ္စကဘယ်လိုမှမလုပ်သင့်တော့တဲ့ကိစ္စတစ်ခုပါအခုလိုတည်တဲ့ဘဝတူတာတွေမျှဝေပြတဲ့အတွက်ဥမိုးကျော်သူကိုအရင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါခင်ဗျာ